လက်ရှိရန်ကုန်တိုင်းဒေသကြီးအစိုးရကတင်သွင်းတဲ့ဒေသန္တရစီမံကိန်းဥပဒေချမ်းမှာပါဝင်တဲ့ဂုံးကျော်တရားနှစ်စင်းဆောက်လုပ်မဲ့ကိစ္စကိုရန်ကုန်တိုင်းလွှတ်တော်ကိုယ်စားလှယ်တွေကကန့်ကွက်လိုက်ပါတယ်။ဒီသတင်းကိုတော့မေတ္တာပေးပို့ထားပါတယ်ရှင်။ရန်ကုန်တိုင်းအစိုးရဖွဲ့ကဖေဖော်ဝါရီ15ရက်နေ့မှာလွှတ်တော်ကိုတင်သွင်းခဲ့တဲ့ဒေသန္တရစီမံကိန်းဥပဒေချမ်းကိုဒီကနေ့မလ24ရက်နေ့လွှတ်တော်မှာကိုယ်စားလှယ်17ဦးကမလို့အပငွေကြီးသုံးဆွဲမှုနည်းနိုင်မှုအတွက်သက်ဆိုင်ရာကဏ္ဍလိုက်ဆွေးနွေးခဲ့ကြပါတယ်။အဲဒီထဲမှာဂုံးကျော်တရားနှစ်စင်းတိဆောက်မဲ့ကိစ္စကိုမလို့ဖို့လွှတ်တော်ကိုယ်စားလှယ်တွေကတင်ပြခဲ့ကြတာပါ။ကော်မတီမြင့်ရက်ကဖွဲ့ထားပေးကြပါဦးနော်။ကျွန်တော်ဒီမှာဥပဒေချမ်းကော်မတီရဲ့ကျွန်တော်တို့ဘဏ္ဍာစီမံကိန်းရဲ့စီဝိုင်းကော်မတီဆိုတော့ဒီကော်မတီနဲ့ရဲ့ဖွဲ့တာ။အဲဖွဲ့ထားတဲ့နေရာမှာသူတို့အစီအစဉ်ခံစားရေးဆွဲရတာမှာကျွန်တော်တို့ကဒီခရိုင်လိုက်ပေါ့ကျွန်တော်တို့ပြေးရှိရတာကိုကျွန်တော်တို့ပြန်ပြီးတော့စီစစ်တယ်။စီစစ်ပြီးတော့ကျွန်တော်မြေပြင်ကွင်းဆင်းပြီးတော့ကျွန်တော်တို့ဒီ2015နှစ်တော့ဆိုတော့ဘတ်ဂျက်ကဟာရောကျွန်တော်တို့2016နှစ်တော့ဆုပ်နေမှာတင်ထားတယ်မလုပ်ရသေးရရောလုပ်မဲ့ဟာရောကျွန်တော်တို့လည်းစီစစ်ပါတယ်။စီစစ်ပြီးတော့ကျွန်တော်တို့ကဥပတော့အဓိကကတော့ကျွန်တော်တို့တကယ်ကြီးမားတဲ့ဘတ်ဂျက်ကိုပဲကျွန်တော်တို့ကဟိုထုတ်ပြောတော့ပဲ။ဒေသနာစီမံကိန်းပါပါရမီလန်ကုန်းကျော်တရားနဲ့မြောက်ကလာကုန်းကျော်တရားတို့ကုန်ကြမယ်ငွေက32.2ဘီလီယံကုန်ကြမှာဖြစ်ပြီး2016-2019ဘဏ္ဍာနှစ်အတုံးစီးရဲ့85ရာခိုင်နှုန်းသုံးဆွဲဖို့ရထားတာဖြစ်ပါတယ်။ဆုံးတဲ့တရားတွေကတော်တော်များများစီမံပြေတာကိုတွေ့ရပါတယ်။ချက်ပေါ့။နောက်ချက်ကအခုတရားနဲ့ဆင်းဆောင်မယ်ဆိုတဲ့ကိစ္စအဲ့ဒီငွေကြေးကတော်တော်ကြီးများပါတယ်။များပါတယ်။အဲ့တော့ကျွန်တော်ကစဉ်းစားတာကနောက်ပိုင်းဒီကိုမျိုးရေးစီစဉ်နေလဲရှိရယ်နောက်တစ်ချက်ကဒီငွေကြေးတွေကိုဒီကျွန်တော်ရန်ကုန်မြို့ဆင်ကြီးဘုံရပ်ကွက်တွေကိုရန်ကုန်မြို့ချင်းကလန်းနေခေါင်းတယ်နောက်အဲ့ဒီမျိုးနယ်တွေမှာရှိနေတဲ့ဒီမြောင်းတွေကိစ္စမီးရစီကိစ္စတွေဆောင်ရွက်မယ်ဆိုလို့ရှိရယ်ရန်ကုန်မြို့ဟာအခြေတို့အတွင်းမှာကိုမျိုးတို့တက်မှုဟာကျေပြန့်ပြီးကြီးမားလာနားမယ်လို့ယုံကြည်ရတယ်ဆွေရတဲ့လက်ထက်မှာကုန်းကျတရားစီမံကိန်းတွေကိုရပ်တန့်ပြီးဒေသနာမြို့ပတ်လမ်းတွေပြုလုပ်ဖို့ဗဏ္ဍာရေးစီမံကိန်းနဲ့စီးပွားရေးကော်မတီဥက္ကဋ္ဌဒေါက်တာစန္ဒမင်းကလည်းခုလိုပြောပါတယ်။မနေ့တုန်းကကျမရဲ့စီမံကိန်းဟာစီမံကိန်းအစီအခံစာတင်ပြချက်မှာလည်းဒီကုန်းကျော်တရားတွေကမဆောက်သင့်ပါဘူးဆိုတာကျွန်တော်ပြောထားတယ်။ကုန်းကျော်တရားအစားဟလာဒေသန္တရဒီမြို့ပတ်လမ်းတွေကိုစောက်ပေးဖို့ကျွန်တော်တို့တင်ပြဆွေးနွေးထားတာရှိပါတယ်။ဒါကြောင့်မလို့လေဒေသန္တရစီမံကိန်းရဲ့ဥပဒေချမ်းမှာဒီကုန်းကျော်တရားနှစ်ခုစောက်ဖို့30မိနစ်ပြည်ညံကိုကြတဲ့ဟာကိုပြန်လည်ပြုမြင်ပေးပါဆိုတာမျိုးကျွန်မတင်ပြထားရှိပါတယ်ကုမ္ပဏီအနေနဲ့ကျန်ကုန်တိုင်းလွှတ်တော်ကိုယ်စားလှယ်17ဦးရဲ့ဆွေးနွေးချက်ကိုသက်ဆိုင်ရာဝန်ကြီးဌာနကလာရောက်ဖြေကြားရမှာဖြစ်ပေမဲ့ဒီကနေ့လွှတ်တော်မှာအကြောင်းတစုံတရာပြန်ကြားခြင်းမရှိခဲ့ပါဘူး။တိုင်းဒေသကြီးလွှတ်တော်ကတော့မတ်လ25ရက်နေ့မှာထပ်မံကျင်းပသွားမှာဖြစ်ပါတယ်။ကျွန်မကမေတ္တာချက်ပါ